1922ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်5တိမောင်ချစ်နှင့်မောင်ဟာရှင်သုံးမောင်ရီစွန့်နှင့်ပြည်ထောင်စုမြန်မာနိုင်ငံဦးသိမ့်မောင်ဒီစီရင်ထုံးအော်ဒီယိုဘုတ်ကိုထပ်တန်းရှင်းနေဦးအောင်ခိုင်ဦးထပ်တန်းရှင်းနေဒေါ်ပြပြဖြူနှင့်တရားလွတ်တော်ရှင်းနေဦးထင်လင်းဦးတို့မိသားစုကအစည်းအဝေးဆောင်ရွက်ပြီးတော့သစ်နေနေမှဖတ်ကြားခြင်းဖြစ်ပါသည်မန္တလေးရုံတိုင်းရာဇဝတ်ပြင်ဆင်မှုတရားသူကြီးဦးသက်ဖေနှင့်တရားသူကြီးဦးစိန်သိန်းတို့ရှိတွင်တင့်မောင်ချစ်နှင့်မောင်ဟာရှင်သုံးမောင်ရီစွန့်နှင့်ပြည်ထောင်စုမြန်မာနိုင်ငံဦးသိမ့်မောင်တရားရှင်လွတ်သည့်အမိန့်ကိုပယ်ဖြတ်ပြီးတရားခန်အားဆက်လက်စုံစမ်းစစ်ဆေးရန်ညွှန်ကြားသည့်အမိန့်၌မိသို့စစ်ဆေး၍မိသည့်ပုံမှန်အရဆွဲချက်တရားမည်ဟုညွှန်ကြားနိုင်မနိုင်ဆက်လက်စစ်ဆေးသည့်တရားသူကြီး၌လွတ်လပ်စွာစစ်ဆေးပိုင်ခွင့်ရှိမရှိဆုံးဖြတ်ချက်ရာဇဝတ်ကျင့်သုံးပုံမှန်436အရာတရားရှင်လွတ်သည့်အမိန့်ကိုပယ်ဖြတ်ပြီးတရားခန်အားဆက်လက်စုံစမ်းစစ်ဆေးရန်ညွှန်ကြားသည့်အမိန့်၌ညီသောမိဘုံစစ်ဆေးရမည်ညီသည့်ပုံမှန်အရာဆွဲချက်တရားမည်ဟုညွှန်ကြားခြင်းမပြုနိုင်ထပ်မံဆုံးဖြတ်ချက်ဆက်လက်စစ်ဆေးသည့်ရာဇဝတ်တရားသူကြီးသည်ဥပဒေနှင့်အညီလွတ်လပ်စွာစစ်ဆေးစီရင်ပိုင်ခွင့်ရှိသည်ဥပမာ၎င်းနေဖြင့်စစ်ဆေးပြီးသည့်တက်တေကိုဖြစ်စေမစစ်ဆေးရသေးသည့်တက်တေကိုဖြစ်စေခေါ်ယူစစ်ဆေးနိုင်သည်တရားခံအပေါ်ဆွဲချက်တင်လိုကတင်နိုင်သည်မည်သည့်ပုံမှန်ဖြင့်ဆွဲချက်တင်ရမည်ဟုမိမိဘာသာဆုံးဖြတ်နိုင်သည်အစိုးရနှင့်ပေါင်းပါသုံးအတွဲကိုရန်ကုန်စာ239 262ကိုညွှန်းသည်ပြင်ဆင်ရန်လျှောက်ထားသူအတွက်တရားရုံးချုပ်ရှိနေဦးတင်အောင်ပြင်ဆင်ရန်လျှောက်ထားခံရသူအတွက်တရားရုံးချုပ်ရှိနေဦးညွန့်မြိုင်တရားသူကြီးဦးသက်ဖေမန္တလေးမြို့တရာဘတ်ရာဇဝတ်တရားသူကြီးရုံတွင်လျှောက်ထားသူတို့အပေါ်ဦးသိမ့်မောင်ဆိုသူကရာဇသက်ပုံမှန်440926အရရေးယူရန်ဦးတိုက်လျှောက်ထားရာရာဘတ်ရာဇဝတ်တရားသူကြီးသည်တရားလိုပြတတ်သေးများကိုစစ်ဆေးပြီးနောက်လျှောက်ထားသူတို့အားတရားရှင်လွှတ်လိုက်သည်ထိုအမိန့်ကိုဦးသိမ့်မောင်ကမကျေနပ်၍မန္တလေးမြို့ဆက်ရှင်ရုံသို့ပြင်ဆင်မှုတင်သွင်းသောအခါရာဘတ်ဆက်ရှင်တရားသူကြီးကမူလယုံ၏အမိန့်ကိုပယ်ဖြတ်လိုက်ပြီးလျှောက်ထားသူတို့အားရာဇသက်ပုံမှန်906မြင်းဆောင်429ရာဆွဲချက်အသီးသီးတင်၍ပြန်လည်စစ်ဆေးရန်အမိန့်ချမှတ်လိုက်သည်ထိုအမိန့်ကိုလျှောက်ထားသူတို့ကမကျေနပ်၍ပယ်ဖြတ်ပေးရန်ဤပြင်ဆင်မှုတင်သွင်းလာခြင်းဖြစ်သည်လျှောက်ထားသူမောင်ချစ်နှင့်မူလယုံ၌တရားလိုဦးသိမ့်မောင်တို့သည်မန္တလေးမြို့ချမ်းအေးသာဆန်ရပ်ကွက်တွင်နေထိုင်ကြသည့်အိမ်နီးချင်းများဖြစ်ကြသည်၎င်းတို့အိမ်နှစ်အိမ်ကြားတွင်အုံနယ်ရန်ဟောင်းတစ်ခုရှိသည်1969ခုဇွန်လ1ရက်နေ့နနက်10နာရီအချိန်တွင်ဦးသိမ့်မောင်အိမ်၌မရှိခိုင်မောင်ချစ်နှင့်အခြားလျှောက်ထားသူတို့ဖြစ်ကြသည့်မောင်ဟာရှင်နှင့်မောင်ရီစွတ်တို့သည်ထိုအုံနယ်ရန်ကိုဖျက်ကြသည်ဦးသိမ့်မောင်ဤစနီဒေါခင်မေက၎င်း၏ခင်ပိုမရှိသေး၍မဖျက်ရန်တားမြစ်တော်လည်းမရချေထိုကဲ့သို့အုံနယ်ရန်ကိုရှောက်ထားသူတို့ကဖျက်သည့်အတွက်အုံနယ်ရန်တွင်မှီ၍ဆောက်လုပ်ထားသောဦးသိမ့်မောင်ဤမိဖို့နောက်ပိုင်းအမိုးလန်းသွားသည့်ပြင်မိဖို့ဘေးအကာများပြုတ်ကျကုန်သည်ထို့ကြောင့်ဦးသိမ့်မောင်ကရှောက်ထားသူတို့အပေါ်အထက်တွင်ဖော်ပြသည့်အတိုင်းရာဇသက်ပုံမှန်440မြင်းဆောင်429မြင်းဆောင်906အရတရားစွဲဆိုခဲ့ခြင်းဖြစ်သည်မူလယုံမှရှောက်ထားသူတို့ဖျက်သည်ဆိုသောအုတ်တိုင်းမှရှောက်ထားသူမောင်ချစ်ပိုင်မြေအတွင်းရှိခြင်းထို့ကြောင့်၎င်း၏ပစ္စည်းဖြစ်၍ထိုအုံနယံကိုဖျက်ယူခြင်းသည်ရာဇသက်ပုံမှန်440ရသော၎င်း429ရသော၎င်းပြစ်မှုကျူးလွန်ခြင်းမရှိကြောင်းမောင်သိမ့်မောင်၏ဇနီးဒေါခင်မေကိုလျှောက်ထားသူတို့ကချင်းချောက်သည်ဆိုသောအထောက်အထားမရှိသဖြင့်ပုံမှန်906ရပြစ်မှုကျူးလွန်ခြင်းမရှိကြောင်းယူဆခဲ့သည်ရာဘတ်ဆက်ရှင်တရားသူကြီးကအုံနယံကိုဆောက်လုပ်ထားသူတို့ကဦးသိမ့်မောင်အားကြိုတင်အကြောင်းမကြားဘဲဖျက်လိုက်ခြင်းဖြစ်သဖြင့်ဦးသိမ့်မောင်ပိုင်မိဖို့နောက်ပိုင်မိုးလံသွားသည့်အပြင်မိဖို့ဘေးအကာများပြုတ်ကျကုန်ကြောင်းတရားလိုတက်သည့်မောင်မောင်ကြီးနှင့်ဦးခင်မောင်တို့၏ထွက်ချက်များရှိနေသောကြောင့်ရှောက်ထားသူတို့အပေါ်ရေးယူရန်ထောက်ထားလုံးဝမရှိဟုမဆိုနိုင်ကြောင်းကြောက်ယူခဲ့သည်ကျွန်ုပ်တို့သည်မူလယုံအမှုတွဲတွင်ရရှိသည့်တက်သည့်ခန်းချက်များကိုတေချာစွာသုံးသပ်ကြည့်ရှုပြီးဖြစ်သည်ရာဘတ်ဆက်ရှင်တရားသူကြီးဝေဖန်ထားသည့်အတိုင်းရှောက်ထားသူတို့သည်အုံနယံကိုဖျက်ဆီးမည်ဟုကြိုတင်အကြောင်းကြားခြင်းမပြုသဖြင့်အုံနယံတွင်မှီ၍ဆောက်ထားသောဦးသိမ့်မောင်၏မိဖို့အမိုးနှင့်အကာတို့မှပျက်စီးရာကြောင်းပေါ်ပေါက်နေသောကြောင့်ရှောက်ထားသူတို့အပေါ်ဆက်လက်အေးအယူရန်အကြောင်းရှိပါသည်ဟုဆိုခြင်းမှမှန်ကန်ကြောင်းတွေ့ရသည်ထို့ကြောင့်ရှောက်ထားသူတို့အား
ဆလဆောင်ဆန်းစစ်ဆေးရမိန်းချမှတ်ခဲ့သည့်မန္တလေးမြို့ရာဘတ်ဆစင်တရားသူကြီး၏စီရင်ချက်သည်မာရန်သည်ဟုမဆိုသာချေတွေ့ရတွင်ရာဘတ်ဆစင်တရားသူကြီးကရှောက်ထားသူတို့အပေါ်ရာဇသက်ပုံမှန်၄၂၇နှစ်ငါးရာချောက်တို့အရာဆွဲချက်အတိအသင့်တင်သွင်းကာဆလဆစ်ဆေးရမည်ဟုဖော်ပြထားသောညွှန်ကြားချက်မှာဥပဒေနှင့်ညီညွတ်ချက်မရှိဟုဆိုရမည်ဖြစ်သည်။ရာဇဝတ်ကျင်းထုံးပုံမှန်၄၃၆ရာတရားရှင်လွ
ဒီသက်တေကိုဖြစ်စေခေါ်ယူဆစေနိုင်သည်။ညရခါပေါ်ဆွဲချက်တင်လိုကတင်နိုင်သည်။မိသည့်ပုံမှန်ဖြင့်ဆွဲချက်တရားမည်ဟုမိမိဘာသာဆုံးဖြတ်နိုင်သည်။ထိုကိစ္စနှင့်ပတ်သက်၍ဆိုရနှင့်မောင်မတုံတစ်တို့အမှုတွင်အောက်ပါအတိုင်းမှတ်ချက်ပြုထားသည်ကိုရည်ညွှန်းလိုသည်။ I am further of opinion that in an order for inquiry passed under section 436, no directions or instructions can lawfully be given to the magistrate as to the manner in which he should conduct the inquiry. The magistrate must exercise the power that he possesses in that behalf according to law. It is the function of the magistrate to determine whether or not process shall issue or a trial take place, and his discretion in the matter is not to be fettered by instructions or directions from any quarter. In holding the further inquiry, the magistrate will be at liberty to conduct the inquiry in his own way, provided he conforms to the provisions of the code. For example, he can examine such person whether or not they were examined in the course of the previous inquiry, and take such further or other steps for the purpose of ascertaining whether or not process should issue or a charge should be framed as are permitted by law, and as he deems to be advisable, or he may determine the matter upon a reconsideration of the same materials as were available when the earlier order of dismissal or discharge was passed in the light of the observations of the revising officer and at the conclusion of the inquiry. The magistrate will decide according to law whether or not process will issue, or an order of committal be made, or a trial be held, as the case may be. ရှောက်ထားသူတို့အားဆက်လက်စစ်ဆေးရန်မူလယုံတို့ပင်ရာဘတ်ဆက်ရှင်တရားသူကြီးကညွှန်ကြားခဲ့သည့်ကိုတွေ့ရသည်။တာမန်အားဖြင့်တရားရှင်လွှတ်တော်မင်းကိုပယ်ဖျက်၍တရားခံပေါ်ဆက်လက်စစ်ဆေးရန်အမိန့်ချမှတ်သောအခါမူလယုံအားပြန်၍ပေးပို့ခြင်းမပြုသင့်ပေ။တို့ရတွင်ယခုအမှုနှိုင်းမူလယုံတရားသူကြီးသည်မူလယုံ၌ဝတ္တရားဆောင်ရွက်ခြင်းမရှိတော့ကြောင်းသိရ၍ယင်းကိစ္စနှင့်ပတ်သက်၍ပြင်ဆင်ရ
ရန်အမိန့်ချမှတ်ခဲ့သောမန္တလေးမြို့ရာဘတ်ဆက်ရှင်တရားသူကြီး၏1980ခုဇွန်လ19ရက်နေ့စပါစီရင်ချက်ကိုအတည်ပြုသည်တို့ရာတွင်လျှောက်ထားသူတို့အားရာစသက်ပုံမှန်429မြင်းဆောင်506တို့အရာအသီးသီးဆွဲချက်တည်ရန်ညွှန်ကြားချက်ကိုမူပယ်ဖျက်လိုက်သည်